နမ်သူမြို့နယ်အတွင်းရှိကျေးရွာ16ရွာမှာဒေသခံလူထုအား PSWF ထရနာဝေကတွားရောက်တွေ့ဆုံခဲ့ပါတယ်။နမ်သူမြို့နယ်မန်ကန်ကျေးရွာမှာပလောပီနယ်လူမျိုးရေးတပ်ဦး PSWF ထရနာဝေအချို့ရေးဌာနအမှတ်လေးတိုက်နယ်အဖွဲ့သားများမှကျေးရွာ16ရွာရှိဒေသခံလူထုတွေနဲ့မနေ့ဩဂုတ်လ9ရက်နေ့မနက်9နာရီဝန်းကျင်မှာတွားရောက်တွေ့ဆုံခဲ့ပါတယ်။အဲ့ဒီတွေ့ဆုံပွဲမှာလက်ရှိနိုင်ငံရေးအခြေအနေ၊ကျန်းမာရေး၊ဒေသဖွံ့ဖြိုးရေး၊ကလေးများ၏ပညာရေးနဲ့မိုင်းအန်တဲ့အသိပညာပေးခြင်းစတဲ့အကြောင်းအရာတွေကိုအပြန်လည်ဆွေးနွေးခဲ့ကြပါတယ်။ဒါ့အပြင်ဆွေးနွေးပွဲကိုတက်ရောက်လာတဲ့ဒေသခံများက PSWF TNA ၏အုပ်ချုပ်ဌာနကိုသိရှိလိုတဲ့အကြောင်းအရာများကိုမေးမြန်းပြီးအပြန်လည်အမေးအဖြေများပြုလုပ်ခဲ့ကြပါတယ်။အဲ့ဒီတွေ့ဆုံဆွေးနွေးပွဲကိုနမ်သူမြို့နယ်အတွင်းရှိကျေးရွာ16ရွာကရွာဥက္ကဋ္ဌများ၊ TNA စီကျောင်းကော်မတီဝင်များ၊ဒေသခံပြည်သူလူထုတွေနဲ့PSWF TNA ဝေတာဝန်ရှိသူများစုစုပေါင်းလူဦးရေ90ခန့်တက်ရောက်ခဲ့ကြပါတယ်။